ကိုင်းတကားဓမ္မပေါင်းသူတော်ကောင်းတို့ဒီနေ့နေ့ရက်နဲ့တန်နဲ့တရားတပုဒ်ကိုထုတ်ပြီးတော့နေ့ရက်မြောက်နေ့ဆိုတော့နေ့ရက်နဲ့တန်နဲ့တရားတပုဒ်ကိုထုတ်ပြီးတော့ကျေးဇူးတော်ရှင်အဲကမဟာပဏိတမုဂုဆရာတော်ဘုရားကြီးကလည်းဟောထားမြတ်စွာဘုရားကလည်းအာဘဒံပါဠိတော်ထဲမှာဟောထားပြီးတော့ဒီလိုရှိနေတဲ့အတွက်ကြောင့် ဘုန်းကြီးများကလည်းပဲကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးရဲ့ဥပနိဒယတိုင်းတည်တည်တိတိုက်တဲ့အလုပ်ပေးတရားတွေကိုကဲဟောကြပါစို့နာဂတယနာဉာဏ်ကခန္ဓာလဲပြီးတော့ရှုမှတ်ရင်းနဲ့နာကြရအောင်တဲ့ကျေးဇူးတော်ရှင်ဘုဂုဆရာတော်ဘုရားကြီးရဲ့ရောက်လာတဲ့တပည့်တာဝကတွေကို ရောက်ရောက်ချင်းဖြစ်ဖြစ်ရှုကွာဖြစ်ဖြစ်ရှုကွာလို့ဒီလိုမတင်ကြပါနဲ့ရောက်လာတဲ့ယောဂီတွေကိုနှလုံးသွင်းမှန်အောင်ရှုပုံရှုနီနှလုံးသွင်းတတ်ဖို့ကိုသင်ပေးရမယ်အဲဒီလိုနှလုံးသွင်းမှန်မှလည်းပဲဖြစ်ဖြစ်ကမှန်တယ်နှလုံးသွင်းမှန်နေဖြစ်ဖြစ်ဘယ်လောက်ပဲမြင်မြင်တရားမရဘူး ဒါဗမာဥမာရှိတယ်လေတာရကပြပါဆိုရှင်ဆန္ဒမထေကြီးပေါ့အဲ့ဒီရှင်ဆန္ဒမထေကြီးကမြတ်စွာဘုရားမြင်းမြူးစွဲမောင်စံပါပဲဖယားနောက်ကိုလိုက်ပြီးတော့သူတောထွက်ဖို့ပို့ပေးတာဖယားနဲ့ဖွားဘက်တော်ချင်းအတူတူဆိုတော့အသက်ချင်းလဲအတူတူဖွားတာလဲအတူတူပါပဲနှလုံးသွင်းမှားပြီးတော့သူကဆရာမရှာဘဲနဲ့သူ့ဘာသူအလုံးလုံးနေတာ ဖြစ်ပြတော်မြင်သားပဲဖြစ်ပြတယ်မြင်ပြီးတော့အောင်မလေးတလောက်တော့ခန္ဓာထဲမှာဖြစ်လိုက်ပြလိုက်နဲ့ကြောက်စရာကောင်းလိုက်တာဆိုပြီးတော့အဲဒီလိုဖြစ်ပြပေါ်မှာတခါတည်းကြောက်တောင်ကြောက်ပြီးတော့ငါဒီလိုဆိုဘယ်ဟာအာကိုရမလဲခန္ဓာကိုယ်ထဲမှာအာကိုရရှိတယ်ထင်တာပေါ့အဲလိုအာကိုရရှိတယ်ထင်ပြီးတော့လိုက်ရှာကြည့်တာဖြစ်ပြတွေကြီးပဲတွေ့တော့အာကိုရမတွေ့တော့အာငယ်ပြီးတော့ကြောက်လန့်လာတဲ
Ati nyan ne dhiti di ma phyo phe ne Shibye gu da kare vipadana gu ayin ato de dwe chao. Ati nyan mamamu, mamano ngathene de Tatata aago ya ase emma khai mera ji de lai shane de Mashimam te budu. Ara jau daya maya u bhaiyara brene ban sandwa re du daya maya u Ata shise chobi bo. ए अरिलो दयामयारो नौसोंजारो भया परे निबासा नो तुगो बदुमा मब्योजा मखोजा तुवा मानाई तख्वेदा ने नीरे पुगु सुरो भया रामा बे ngा पुलु टोरे लाई पुलु भया फिटा ngा भया भया तसु बे भया को बे तु लेसा रे जान ने पुगु रे शिनताई पुदरा रो ले म लेसा मौगलन रो ले म लेसा ब्योरा ले ना मठा तुगो तु अथिन जी नीदा रे माना री ठोंग लवा रे दाने बे नौ दो အဓိမသက္ကမပြောတော့အံငယ်ပြီးတော့ညသကောင်းရချင်းတန်ကောင်းပေါက်နဲ့တန်ကောင်းပေါက်တရားတန်ကောင်းနဲ့လိုက်ပြီးတော့လှည့်ပြီးကြောင်းနေဖွင့်ကိုတော်တွေလိုက်မိကိုတော်တို့တပည့်တော်ကိုပြစ်ထားတော့မလားအလုပ်ပြစ်တရားတွေဟောပါအောင်တပည့်တော်မှာဗာတရားမှာမရသေးဘူးသောတာပန်လည်းမဖြစ်သေးဘူးတရားကဏ္ဍကံယဟန္တာဆိုတာဝေးရောတပည့်တော်နဲ့သေးလဲသေးကံနေပြီးခေါင်းယူဆွဲကြိုးတောင်ဖြစ်နေပြီးကိုတော်တို့ပြစ်မထားကြပါန
ပရိသတ်သမုပ္ပါခန္ဓာလေးဖြစ်ပြရှုဖို့လက်ရှိခန္ဓာကိုယ်ကြီးကိုမကြည့်နဲ့လေလက်ရှိခန္ဓာကိုယ်ကြီးမှာအကြောင်းတိုက်ဆိုင်လို့ပေါ်လာတဲ့သဘောခန္ဓာလေးကြည့်ဖို့ဒီလိုဟောရှာပါတယ်ဟောကြပြီနဲ့ကိုတော်တို့ကဟောတာကုမဟောတာတပည့်တော်ကအထုတ်တာကြာပြီတဲ့နှစ်ပေါင်းကိုဒါပေနဲ့တပည့်တော်သဘောမပေါက်ဘူးနိဗ္ဗာန်ကုသတိမျက်မှောင်မပြုပါသေးဘူးဖြစ်ပြလည်းမမုန်းသေးဘူးကြောက်တော
ဒီတော့ဖရာဟောတဲ့တရားတွေအကုန်လုံးသိတယ်ပြီးတဲ့ကတော့မုံဆောင်တဲ့ကိုတော်လို့ဆိုရမှာပေါ့ဘုသူတ္တဣတတေယ
ตุถันทวาพี่တော့งาเนี่ยต่อได้เตยะตะบုတ်ยื้อเฉิงเนาะก้าวเหมือนเนี่ยดูเด้สุบิดาอนันตะตะคาเด้ชื่อเด้สิขอติดาวจ้องโหตะคาเด้ปี้တော့ล่ะเวตั้วတော့ล่ะเวโหจ้ะတော့งาสิอนันตะเป็นเลยตะบี้တော့อะเตยจี้บิเลยปิดท่าล่ะရှင်พะยาพ่อเป็ดတော့จีนดิโลไม่หลุกบาเนี่ยโหซ้ํามาอูเปียวซ้ํามาอูนี้เป้ซ้ํามาอูไอ้หลุเปียวจ้ะเดะคาจ้ะတော့มาเสียอนันตะก็อาศีพะยาจิ้นบုံจีนดิเปียวอูเลย ဟာကိုတော့ဖြစ်ပြည့်ရှုဆိုတော့ဒီပြီတော့လည်းဖြစ်ပြည့်ရှုတာပဲခန္ဓာကိုယ်မှာကြာစေလေးပေါ်လိုက်ပြလိုက်အာပူဓာတွေပေါ်လိုက်ပြလိုက်အတောင့်ဓာတွေပေါ်လိုက်ပြလိုက်နာဓာတွေပေါ်လိုက်ပြလိုက်တပြီတော့ရှုတာပဲဖြစ်ပြည့်တော့တွေ့တာဟာကိုတော့ဖြစ်ပြည့်အရင်ရှုတာလားတဲ့ဟုတ်တယ်အာပဲဖြစ်ပြည့်အရင်ရှုရမှာတော့ကိုတော့ရဲ့ဖြစ်ပြည့်အရင်ရှုလို့မရသေးဘူးတဲ့ဒိဋ္ဌိကိုအသ
ဆန္ဒရဲ့တင်းနာဘကနှလုံးသွင်းမှန်မှုအတွက်တရားနာရမယ်လုံနီးကြိုင်နီးနိနာဘကြမှာဖြစ်ပျက်ရှိရမှာကိုရောကနိနာဘအရင်လှုပ်တော့ကွာခွာကြတာပေါ့တင်းနာဘဖယ်ပလိုက်တာဦးအဲ့တော့လာလာတပည့်တော်ရွေးချယ်မယ်ဆိုတရားတပုတ်ရွေးချယ်ပြီးတော့နှလုံးသွင်းမှန်တဲ့တရားလေးကိုဟောပေးလိုက်တော့မှာနှလုံးသွင်းမှန်ပြီးတော့ရှုလိုက်တာမြားမကြံမီမှာပဲယဟန္တာထီအောင်ဖြစ်တယ်ဆိုတဲ့ဝိထုတာတကားကြီးရှိပါ
ji ba de sa patama a ye ji song lo so wa ma po ka da mi na long twin man mu atwa ko bhon ji ho me ka yu sa pi do na da mya swa bhaya le ho tha de abadan pali do le ma sia do bhaya ji ya le pyan ho pya tha de a chou tu wa le ma ho lo ma phit bu de yu sa ga na long twin man a ye ji song ba adatanan do ayanti pinga kisantaya datanan Vaisopadova agade obisanti vayantisa Adadana do mamiyayama ayanti lajagovi Amyadu chodhu ya khana kujire ma Minzai sura naguwa mashibu nyalo mashire Chazai sura naguwa mashibu nabe shire Naro shire chazai ka naguwa mashibu Nakhon shire naguwa nazai mashibu Laya shire saze ya shine na mofu. Khana goi shire yaze bumu emu lomu mamu lere ya mashibu na guwa. Tue memi manno sore akhanda sai shire tue to chanzi sai lere ya na guwa mashibu. Tame akhanda chaupa miyasi nana kaun laya ku sai. Eri chaupa ta laira na sore akwane bioro nikwe po. Shire le leshi khanda yi. Akhanda chaupa khora po. Eri akhanda chaupa si do. Di akhanda chaupa ne ataita di ne taite akhaja do. Apuinta apota di sura po. Poya samyepe. Dami akhanda ji go le. Shubo malobu. O na de khanda yi philo shubo malobu. Ataita di ya le. Apinya ataita di phito chan. Turo lebe shubo malobu. Eri akhanda ne ataita ne paunsa biro bola re Minse kliri miyasi ne se ne paunsa lu bola ra minse Nane ta ne paunsa lu bola ra chase Nakao ne nane paunsa lai lu bola ra nase Laya ne yata ne paunsa lai lu bola ra saase Khana goi ne twiti ziyari ne paunsa lai lu bola ra Yana kaunse Pumu emu lomu mamu taripo vya taumu temu liripo Menone chansi seya dhamma yungne paungsa lai lu Polare tuesi dosi Eri polare miensi chasi nansi sasi Khana goi maro yana kaunse ko chela yin yukdi pala le me Pumu emu lomu muamu yuamu taumu timu bo Patui sura mamu piomu bo Tezo sura emu pumu bo Vayo sura lomu nyemu liri bo Khana goji ma dwe to chansi se sura ma no ma shiri re dwe ma bora po. Eri bola re pateisa chong bola re tamoupa. Pisopan pateisa chong bola re pisopan tamoupa. Eri pateisa tamoupa khana dabo khana wa pshipye. Pshipye tate dabo shire khana. Eri khana go kamyaru chodua ke khaya ma. Di khana yire ma.
ပါမှာအနှစ်သာရဆိုလို့မရှိဘူးဟောဒီလက်ရှိခန္ဓာကိုယ်ကြီးကအိုရမယ်နာရမယ်သိရမယ်ဘယ်မလဲအနှစ်ဒီဒုက္ခသစ္စာပဲရှိနောက်ထပ်ပေါ်လာတဲ့မြင်စိတ်ကြားစိတ်တွေကအခုပေါ်ပြီးခုပြည့်တော့သူလည်းဖြစ်ပြည့်ဒုက္ခသစ္စာပဲအနှစ်သာရမရှိဘူးအာကိုးစရာတွေတစ်ခုမှမရှိဘူးအနတ္တာအာကိုးလို့မရဘူးအေးအဲ့ဒါကြောင့်မို့လို့အာတာတနာတော်မမြင်ရရမှအာယံတိလာကြကိုယ်ကြီးကဲပေါ်လာတဲ့ဓာတ
أبين يا لابي رو بوري سوين لي دالي أجوما بي نغوا كودانا ما شيني ري لو يولاين تترا ديتي أجوما ميزيكا نغوا شيني باري ميالوني ما سوين تترا ديتي أجوما شيني نيرو شيني ري لو يوريا أجوما أبين يا لابوري لو ديلو شوي بوري لابوري لو يولاين لي أجوما بي دولي أما أمي تامي اللولو اجاومت ميزي جازي ديا بوباري بشباري لو يولاين لي اهي دوكا ديتي دو او سيرا ديتي دو لي دوين دوري دوري جاو دالي ايوما بي دو لي اللولو بشتا لي مو اجاوكين بيدو بشتا لي مو بودي تامي نا جي لو نا مينا نا نا تون لو نا جارا نا شوشاي لو نا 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 سا لو نا شورا نا تي لو نا يارا نا توي لو ပြေတော့ကြံစီစိတ်တွေပေါ်တာငါကြောင့်သူ့ကြောင့်ဒီလိုမျိုးယူလိုက်လို့ရှင်လေအကောင့်ထဲပါလာတဲ့အတွက်ကြောင့်တက်ကာယဒိဋ္ဌိအယူမှားပဲသူလေဒါမြင့်ဒီမြင့်စိတ်လေးတလုံးပေါ်မှာကြားစိတ်လေးတလုံးပေါ်မှာနှလုံးသွင်းမှန်ဖို့အရေးကိုဘုန်းကြီးဟောပြမယ်ကြားစိတ်လေးပေါ်ဟောပြလိုက်မယ်ဒါတလုံးမှန်ရင်ကျန်တာတွေလည်းမှန်သွားမှာပဲဒါမြင့်ကြားစိတ်လေးရနားထဲမှာငကူကမရှိဘူးနားပဲရှိဟောဒီရနားကအခန
ဟိုမန္တလေးမှာအတန်နေရရှိနိုင်ငံသားမှာလည်းအတန်နေရှိတာပဲဒါပြင်နဲ့မတိုက်တော့မပေါင်းစုံတော့မကြောက်ဘောဒါလည်းရှိသေးတာဘူးရှိတိုင်းကြားတာမဟုတ်ဘူးတိုက်ဆုံးမှာပေါင်းစုံပေးမှပြုတ်ပြင်ပေးမှတိုက်ပေးမှပေါ်တာကြားစိတ်ကလေးရကဲတိုက်ပေးလိုက်တော့ကြားစိတ်လေးဖျားဆိုကြားစိတ်လေးပေါ်တာပဲအဲ့ဒီကြားစိတ်လေးကငါကရှိသလားလို့မေးမရှိဘူးလို့ယူရမယ်ဒါမြင့် အရှင်မေအပြင်ရလာပေါ်သလားအပြင်မှာကြားစိတ်ဖြစ်ရှိမလဲအပြင်မှာကြားစိတ်ဖြစ်အပြင်ရအတန်ပဲရှိတာပဲရုပ်ပဲရှိတယ်အခန္ဓာကလည်းနာကရုပ်ပဲရှိတယ်ရုပ်နှစ်ခုပေါင်းစုံပေးလိုက်တော့မှဟောဒီမှာကြားစိတ်လေးကဖြတ်ဆိုလာပြီးတော့ကြားတယ်အဲ့လိုကြားတဲ့အတွက်ကြောင့်ဒီကြားစိတ်လေးဒီအပြင်ရလာတယ်လို့လည်းမဆိုနိုင်ဘူးလေဒါကြောင့်အတ္တတဏ္ဍောမမြင်ရရမအာယတိလာကြကုန်၏ ဘင်္ဂပြည့်စည်သည်ရှိသောအတ္တတဏမမြင်ရရတ်သူအာယံတိသွားကြကုန်၏ကိသန္တိသွားကြကုန်၏မမြင်တဲ့ရက်ကလာပြီးတော့မမြင်တဲ့အရာသွားတယ်လို့ဒီလိုယူပါတဲ့ခင်ဗျာကဒါခင်ဗျာရဲ့ဟောဒါဒီတိုင်းသာဟောရင်ခင်ဗျားတို့သဘောပေါက်မှာမဟုတ်ဘူးမမြင်တဲ့ရက်ကလာပြီးမမြင်တဲ့ရက်သွားတယ်ဆိုတာရှင်းရှင်းပြောတော့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဖရာကြီးကောက်ချက်ချပြတယ် ဘေးရမလာတာမဟုတ်ဘူးတဲ့ပြတ်တော့လဲဘယ်မှမသွားဘူးတဲ့ရှင်းရှင်းပြောမဲတဲ့ကပ်ပေါ်ကပ်ပြဲလို့ဒီလိုယူတဲ့ကဲတို့ဒကာမတွေစဉ်းစားနော်ဒါအရေးကြီးတယ်ကပ်ပေါ်ကပ်ပြဲတဲ့ဘေးရမလာတာမဟုတ်ကပ်ပေါ်လိုက်တာပဲတဲ့သူဥမာအတန်ဆိုနားမှာကပ်ပေါ်လိုက်တာပဲမြေစိတ်ဆိုမျက်စိမှာကပ်ပေါ်လိုက်တာဘယ်မှလာတာမဟုတ်ဘူးတဲ့အတွင်ကလည်းထားပေါ်တာမဟုတ်အပြင်ကလာတာမဟုတ
ဒီကိုဖျားကြီးကပြောတယ်ဖျားကြီးကဟောတယ်ဥပမာတွေနဲ့ရှင်းပြဒါမြတ်စွာဘုရားဟောတဲ့ဥပမာရင်ဟောပြအာဒသနာတော့မမြင်ရရမအာယံတိလာကြကိုဤဘင်္ဂါပြည့်စစ်သည်ရှိသောအာဒသနာမမြင်ရရသူကိစ္စတိသွားကြကိုဤမမြင်တဲ့ရကလာပြီးတော့မမြင်တဲ့ရသွားတယ်ဟေးတဲ့ဖျားကဒါတော့ဘုရားကြီးကဘယ်မှာလာတာမဟုတ်ပြတ်တော့လဲဘယ်မှာမသွားဘူး ကဘောကပြည့်ဟေးတဲ့ဒါဥမာလေးနဲ့ပြေးမယ်ဖခင်ကဝိသုဘာရောဝအာဃာသေးဥပ္ပိသန္တိဝယံတိသာအာဃာသေးကောင်းကင်၌ဝိသုဘာရောဤဝလျက်စီလက်ပြီတကဲ့သူကောင်းကင်မှာလျက်စီလက်တယ်လို့ပဲဥပ္ပိသန္တိသာဖြစ်လဲဖြစ်ပါပေ၏ပိုလဲပေါ်ပါပေ၏ဝယံတိသာပြင်လဲပြတ်ပါပေ၏ခြုံလဲခြုတ်ပါပေ၏ကောင်းကင်မှာလျက်စီလို့မှတ်ကွာတဲ့ဖခင်က
Tamin Kongin Ma Akada Hinlin Pina Ma Ledu Re Sheet Ledu Abu Re Sheet Ay Ledu Rea Ay Ledu A Ledu Abu Dapa Sheet Layasi Sore Mibun Lady Machine Kongin Ma I mean, at the year, Mozaria, the baby, a comb with a pibido, a cool lady, bomb, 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 widow, yebong lady, ying with Lydia, yebong Lydia, Mozas and Gary Pil. Mozas and Gary Pil, the Hobaga, Sangaria, the coup. Tibaga, Mozas and Gaya, the coup. The kind of cacca, cacca, widow, Tailadia, Gajaro. Tijaraman, yet what it? Lady Bobia, a putadia, the baby, and a chincha. Hey, lady, a ginger be the mother who begale, pee, debegale, pee, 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 No, the Bamme near Headmarkare. Let none of Lemma love Jack Lishi. I did my lady go to a suit. Get what I bought. Any chain, my meepy dead chain at the end, no, they sing with banana at the kind of chain. The kind of cob with your meat up. Paul Lebabio is over up when we are so sort of one. Paul will move it up. And I'll set him, I let don't do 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 Can get to a door, mochina, and if you larapo. Era over mojo be daru, baru, naru, bjojarapo. And now gong him and lay a sip, mibu and lydia. Nagua machibu, the ene bune, dice, and mucha. Tijariari, mibu and lydia, pilada, mibu and lydia, Nagua see the last of machibu. Bialarale, Mudare ma badala, delete him, Nagua see the la machibu. Yamalaramo. Hurry, a eda and a buddha and a bounce on lady come, mibu and lydia, bune beat up. ဖြတ်ဖြတ်ဖြတ်ဆိုပွင့်တဲ့နေရာမှာပဲချက်ချင်းပြတ်သွားတယ်ကြည့်မကြံတော့မရှိတော့ဘူးတဲ့အဲ့ဒီလျက်စီဥပမာဖခင်ကပေးပါတယ်ဒါဖခင်ပေးတဲ့ဥပမာနောက်မြတ်စွာဘုရားပေးတဲ့ဥပမာတစ်ခုရှိသေးတယ်စောင်းဥပမာဝီနောပမာတုပ်ပေါ့ဘယင်းကြီးကဒါဥပမာတွေဘုန်းကြီးရှင်ပြောလိုက်အောင်မှာဒါမှရှင်းသွားမှာနည်းနည်းဘယင်းကြီးကစောင်းသမားခေါ်ခိုင်းတယ်စောင်းတီးစန်းကွာဆိုတော့စောင်းသမားကတီးတယ် ဒီလိုက်တော့လက်ကလေးနဲ့ကြိုးလေးနဲ့ခလိုက်တော့ဒုံဒုံတင်းတင်းလေးတွေထွက်လာစောင်းတန်လေးတွေအဲ့ဒီစောင်းတန်လေးတွေထွက်လာတော့ဘင်းကြီးကစဉ်းစားတယ်။အော်ဒီစောင်းကောက်ထဲမှာစောင်းအိမ်ထဲမှာဒီအတန်ကလပ်စီလေးတွေကဘလို့တိတ်သီးစွာနဲ့ဖိနှိပ်ချုပ်ချယ်ပြီးတော့တိတ်တိတ်သီးသီးနဲ့ထားတယ်လည်းမသိဘူး။ကြည်စန်းတီးတိုင်းထွက်နေတဲ့အတန်တွေကကုန်းတော့မကုန်ဘူးတဲ့။ဟောဘင်းကြီးနှလုံးသွင်
ကျွန်တော်တို့ဟောဒီစောင်းထဲမှာစောင်းအိမ်ထဲမှာအတန်ဒီဘယ်လိုထားတယ်ဆိုတာငါဘယင်သိကျင်တယ်အဲ့ဒါကြောင့်40စိတ်ပြီးတော့ခွဲကြည့်စမ်းဘယင်ခွဲခိုင်းတယ်ဆိုတော့လည်းမင်းကြီးယောက်ျားတွေကသိတော့သိတာပဲသိပြီနဲ့ခွဲရတော့ခွဲကြည့်လိုက်တဲ့အခါကျတော့အရှင်မင်းကြီး40တော့ခွဲပြီးပြီဘာမှအတန်ဒီလည်းမတွေ့ပါဘူးအခောင်းပဲတွေ့ပါတယ်အာမင်းတို့ရှာတာမသေးချာလို့နဲ့တူတယ်ကဲထပ်ပြီးတော့စ
အဲ့စိတ်စိတ်မှန်မှန်ရတော့ဖြစ်ကုန်ပြီအာမင်းတို့ရှာတာမသေးချလို့နေမှာပေါ့ဒီလိုဆိုရင်တန်ဆုံးနဲ့ထည့်ပြီးတော့ထောင်းကြီးအောင်กว่าအတန်နေမြတ်ညစ်ပြပြီးတော့ထွက်လာမှာမသိဘူးတန်ဆုံးနဲ့ထည့်တော့တော့စောင်းတန်တော့မထွက်ဘူးတန်ဆုံးပဲထွက်တာရှင်မင်းကြီးတန်ဆုံးတန်မဲ့ထွက်ပါတယ်စောင်းတန်တော့မတွေ့ပါဘူးမင်းတို့ရှာတာမသေးချလို့နေမှာပေါ့ဒီလိုဆိုရင်မီးရှို့ကြည့်စမ်းกว่าမီးရ
ตามเนี่ยถั่วมะล่ะเยเร่မျောတော့လဲဘယ်ထွက်မလဲမြုပ်မြက်ပြီးကာလဲလွင့်ပြောက်ကုန်တာပေါ့အဲ့ဒါဘယင်ကြီးရှာပုံတော့ဖွင့်တာတေးချပဲဒါပေမဲ့မရှိတဲ့နေရာသွားရှာတော့ဘယ်လိုလုပ်တွေ့အဲ့ဒါတော့ဘောပါဟုတ်လူတွေနှလုံးသွင်းမှန်ပေါ့အေးအဲ့ဒါကြောင့်မို့လို့တကယ်ပြောမယ်ဆိုရင်တော့ဟောဒီယာစောင်းကြိုးလေးအခန့်တတ်မရှိဘူးလားရှိဟောဒီယာလက်ကလေးရသွားပြီးတော့တိုက်လိုက်တာချစ်လိုက်တာဒ
Tamil. Tapi ini nak ku, ajaun nak ku, bangsa muzak.
Hari Joma Gabido, a candama Gabido, Adam Piade, along a candama Gaga Gaga Bido Pit. The Malanana than a dido. Now a candali, or a candama, Jazzily Tabido Buena Bo, Nagua Bishim, at this is a bo. Aguna Daniel, at this is a divabe, at a song Ubumane, baby or less Shintarashi. The chair. Now, Manchi Bujabare, Mia Abi, the Gamai, the Gamali, the Gari Legija, Babe. Man, I see that kind of call, eh? Nana do the messiness do the account do the bob, yeah? I didn't mind ye shame, I do have it, or maybe a saintly a few live with Bido Dwyer, a few lit in Abbey. And you live with Bidwyer, and you lit in Abbey, a jolly with Bidwyer, a jolly dainty Abbey. Yacom Yaconi at in Abbey, Yalum Yaloni at in Abbey. Any man, eh, manga, I can't, a hurry, a mimi, a singer, a dieta, do I be dear, a jonaku, bonson, be like the dredge out. Yakles of Horima, Yakli Latin Abbey, Manema, Manema, Gidema, Candema. Any young lady, Manema, Nagua, she the last or Mashiba. Tikanaguima or Padua, the last or Mabadua, same Padua. I mean, a dinner coup bonson like a Yakli, a bolade. Oh, a chumlet, Luebi, like a Mashi, and Luebi, like a Yakli, the Chechimpia to Arabe. Chechimpia, the Yakle Bolai. Chaching Lula, Chaching Pietorabe. Time Bama Bodele, a candama capore, Manema, Bama Pietale, Canema, Manema Pietabe. Time Manchema, Capo, Capie, Dinabo, Dinabia, Chachimbo, Chaching Pietabe, Lu, Dilodia. Eh, I mean, Yogi to Rosendo, Manchi Boo in the Diosaga, Nalundu Yava. Did I maybe a canagoma, a canda, a G chow to a shibare? Eddie, a chi chow muma. A die daddy died a kama, a wound that so red means they jazzy tuna and a duboli, means they got nama. I mean, I'm about Missy Mabby, mean I'm about it. Naga jar have it, Jan him about it. Don't do Guarane, do I don't take their kama, a chow day and you know dog. Means they bolade, jazzy bolade, be a lot of. Oh, dinama, I don't know who wants to move on. A yakley manchi, the lobo, a yakley capo, capje, dinabo, dinabje, chasso, chasso, jet. เออน่ะနှလုံးတွင်းတာရမယ်ဟိုကလာတဲ့တရားလာတဲ့ဆိုနှလုံးတွင်းမာတာပဲအလိုလိုဖြစ်တဲ့အကြောင်းမရှိဘဲနဲ့ဖြစ်တဲ့ဆိုလဲမာတာပဲငါကြောင့်သူကြောင့်ဖြစ်တဲ့ဆိုရင်တက်ကတိတိအယူမာပဲအဲ့ဒီဒိဋ္ဌိ၃မျိုးအယူကလွတ်အောင်ယူနိုင်မှအမြင်မှန်နှလုံးတွင်းမှန်မေးဒီလိုဆိုပါတယ်အေးဒါကြောင့်ယောဂီသူတော်ရှင်များဟာနှလုံးတွင်းမှန်ဖို့တေရေကြည့်ပါတယ်ကဲဒါဘုန်းကြီးမှန်ဥပမာ แกนอกถ้าอุ้มมาตะคู่ไปบ่าอุ้มแม้มีจิตดาหลุได้นี่ฉิจับบาดอะนี่มาจอกกลีเนี่ยเบ้งลีเนี่ยท้าท้าแล้วจอกกะอคันธะเบ้งอ่ะอไตตะแกหอดิอคันธะจอกแท้มาแล้วเป็นมีปุ่นลีอ่ะไม่ใช่อไตตะเบ้งเนี่ยมาแล้วเป็นมีปุ่นลีอ่ะไม่ป่าวดาบิเนี่ยตั้วพี่แล้วไต่ไล่หิงสระสวยจ้าแท้มาจอกมามีปุ่นลีดิ ဖြတ်ကလေးဖြတ်ကလေးဖြတ်ကလေးဝင်းကလေးဝင်းကလေးမိပွင့်လေးဖြစ်တာဖြစ်လဲဖြစ်တယ်ဖြစ်ပြီးချက်ချင်းပြတ်သွားတာပဲအဲကြောင့်မလို့ဥပ္ပိသတိစာဖြစ်လဲဖြစ်တယ်ဝေယန္တိစာပြတ်လဲဖြစ်တယ်အဲ့ဒီမိပွင့်လေးတွေကကြောက်ထဲမှာငကွားရှိသလားမရှိဘူးဘိမ့်မှာပါသလားမပါဘူးအလိုလိုဖြစ်သလားဒီတိုင်းထားတော့မဖြစ်ဘူးသူကြောင့်ငါကြောင့်ဆိုလဲအမိတ်ပဇန်းနဲ့ပေးကြည့်စမ်းဖြစ်သလားမဖြ
ကလေးတက်တွေပါတွေခောက်တဲ့အတန်းနဲ့ခင်ဗျားတို့ကြားဘူးမှာပါကလေးတက်တွေပါတွေခောက်တဲ့အတန်းနဲ့ကြားဘူးမှာပါကလေးတက်ကအခေါင်းလေးလှုပ်တာပေါ့ကလေးအခန်းတက်ပေါ့သူကတရားဒုတ်ကလေးနဲ့သွားပြီးတော့ရိုက်လိုက်တော့တုံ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 နဲ့မြည်တာပဲဒါမြည်ဒီကလေးတက်ထဲမှာအတန်ရှိသလားဆိုတော့မရှိဘူးကလေးတက်ကအခေါင်းပဲရှိဒုတ်မှာပါသွားသလားဆိုတော့မပါဘူးဒီနှစ်ခုပေါင်းစုံလိုက်ရင်တော့အတန်ထွက်လာ ဒါမြင်ဒီအတန်ဒီအခန္ဓာကလေးတွေမှာကပ်ပေါ်တယ်ကပ်ပြစ်တယ်လို့ဒီလိုယူရမယ်တဲ့ဒါတစ်ချက်ဒါလည်းစဉ်းစားလို့ရပါအခန္ဓာလဝန်းနဲ့အတိုက်တလဝန်းလဝန်းတစ်ခုရှိတဲ့နေရာမှာလည်းပဲဒီတိုင်းပဲတို့တရားဓမ္မတွေအခန္ဓာလဝဘောအဘောအတိုက်တလဝန်းနဲ့ဖြတ်ဆိုရိုက်လိုက်ဖြတ်ဆိုတဲ့အတန်လေးထွက်လာတာပဲဆောစောတော့ဒီလဝန်းမှာဒီအတန်ရှိလားဆိုတော့လည်းမရှိဘူးရိုက်မဲ့လဝါတိုက်မ
ဒီကိုယ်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 ကိုယ
Tapi kau kan nama bolar eh, mesti jadi dia tu ni juga ber. Acau nak ku bangsun jalur bolar jalan jibe. Pari doa ro acau nak ku tak kerja soino acau lagu hobar. Tak baru acau nak ku dong show kau me. Time yang sini sini time yang mesti bol. Time yang acau bolala mahovu, tu acau bolala mahovu, alulu bolala mahovu, acau tu acau so tak ada ti, alulu so oksi ada ti pun. Kerana ni negara si dalam masih bu. Pala adalah, juela adalah, mababu, majuibu. Pala ada, juela ada, negu asih ada, sun tadra deiti. Kepo biro go kai ni adalah, mien ni adalah, siang ni adalah, su cian ni su tegar deiti. Macam no babu. Adam pore, adam piade. Telung pore, telung piade. Telung dia pore, adam telung dia piade. Nasi lidi dia pore, nasi lidi dia piade apa? Paham macam ni, bu cecin bo cecin piade tuara. Cian ni lo majuune, cian ni su ini tadra deiti pe. Kainnya mana sura tadra di tipe, si ni le sura tadra di tipe, lap orang juga boleh sura tadra di tipe, tuan nature. Ini dalam lo, hari hari tu mungkin lode ayuhu yubya bahasa no, acuan damari caw, acuan damaka boleh, akan dah ni ada ni ada lo, akan damaka boleh, cari akak boleh, kapobi kapye de, dami kapo kapye ku, tadi ni tabi lo, cabi lo, kami ada siuman naik mesuain, nolong tu mami. Oh, di lo soin, tak kaya lemu dok, tak terlalu lemu dok, usir lemu. Oh, pada isah temu ban, nale tualu. Acau dah mah acau, acau dah mah boleh. Acau leh cok, acau leh cok tua dah be. Hari lo mienet dua acau, nalu tuh mandua dah. Acau siaraf ya iya, mukuk siaraf ya iya. Pada isah temu ban, nama leh ini, kena mati bu, gua deh siwa mekana. Leshi kana gua ini xiao xiao ni, mama boleh. Pada isah temu ban, nama leh leshi kana gua ini gua. Lai shu ni meh leh, perisa tu mba khan nama ti yin. Perisa tu mba nama leh khan nama ti bu leh. Khan nama ti bu so yin shu kwe mabhi dah mabhi do. Phipya mabhi. Phipya ma yin, leh di phipya khaung ni phipya, inya phipya di phipya do. Parama phipya sura, tingkara phipya sura malaro. Tingkara sura, acham dhamma piubin lu pola de chasek li di, misek li di, da tingkara piubin lu pola da. Ay lu piubin lu pola de dhamma li di, da poli di ya phipya ku mien ma. Parama phipya mienne lu sure. Eh dha jau. Achyam dhamma jau. Achyo dhamma li di. Pore achyam le chok dwa o matai le matai go. Achyo dhamma li di le mashiro upya dwa re. Dami dina po dina bia. Miezek liya pa ma po le. Miesi ma po le. Dama bia le. Miesi ma bia le. Eh na so. Nalung dung ma dwa bi. Dami chong pyo lai cha bazo suro. Ko khana leshi khana goji go machi ne. Leshi khana goji go saong bido ra ta ne. Nenek ajaran, pertama sahaja cawang damari cawang polar eh, mesin eh, sen eh, dah itu mesin ni polar eh, dah cawang damari cawang polar, acuite yali, hari acuite yali ada tengkara, pujian lu polar, nak gua mau pujian lu masih mesin ni, eh polar bawa yo, cecin min, cecin biasa lah, cecin jah, cecin biasa, cecin nang, cecin biasa, oh dah mi cawang damari cawang acuite mah polar, tak polar, tak polar berbiasa lah, mesin mesin babu, nale mesin babu, nak kau le, mesin babu, leya le. Mabjat babu, koji le, mabjat tua babu. Tiada mabjat mesu, tiada atau melu le, tiada masih mahu doh. Tukur mabjat mesu. Aku cini dah, bahagi ni dah le soin. Kau kan nama pola de, ati damari, ati sesedih aku cini dah. Ay ati sesedih le dia papi ini cecen biasa ada, ada pipya kan aku cido. Bahagi itu mian le, wibadananya ya rabo. Wibadananya ada bahagi itu mian le, di mian le ya go, tena de tena ubadan kan. Hari teti dia hari cukup dah, tapi muri ada sahaja. Jom pipi kah, duga desa tidak, nyangga mega desa. Hot tidak kah, tapi muri ada sahaja. Tena ubahkan teti di tidak. Lepas ngabe, dube, kainnya mierde, apa apa, tiada juri tidak. Tapi muri ada sahaja. Hari tapi muri ada sahaja dua jam. Payau jam ni dibuat buat sebilah juga. Hari pipi esohne, nih bangku, jauh me, mobil. Pabi lo jauh malah teti di sen walu. Jom teti sen mana nih bang, nienda dek. Teti sema le nipan sura wendere. Teti sema le tanna sura tidere. Eh dah jauh mulu dulu karamari. Ayer jine punyi biaya nagaro. Nalung tuin mama teti sema. Teti sema pibie mama. Pibie mama pibie mama. Pibie mama pibie sone nipan gu. Mimi nyane miyabiro. Menya punya ni cabi toda bati bi. Berga pi balai me. Dah jauh nalung tuin mama aw ayin loba. Pipiakan nama syubalu. Puan ini ni, tadi tuan ini, cingle sila.
အကြောင်းမလို့ကဲဆက်လက်ပြီးတော့ဆယ်နာရီပြည့်အောင်ကျူစာပွားများအထောက်ကြပါကဲဒါမြင့်ပေါ်လာတာတဘောလီဥမာရတာလဲတဘောပဲပူလာလဲတဘောပေါ်တာမှန်တယ်မြတ်တဘောကြီးပြည့်တာမှလိုက်အဲ့ဒါဆိုနှလုံးသွင်းမှန်သွားပြီဒီတဘောလေးကအကြောင်းမကင်းလို့ပေါ်လာတာဟောပေါ်ပြီးတော့ပြည့်သွားတာပဲဖြစ်ပြီးပြည့်သွားတာပဲအဲမကင်းတော့တခါအကြောင်းရှိတော့ပြန်ပေါ်လာတယ်ပြည့်သွားတာပဲအဲ့လိုလားရှုပေးရအဲ့လိုရှုပေး